အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါကျွန်တော်တို့စိတ်ဝင်စားစရာဒီတစ်ပတ်ကအင်္ဂလန် Premier League ပွဲတွေအားလုံးပြီးသွားပြီ။ဆိုတော့ဒီတစ်ပတ်ကနိုင်ငံတကာပွဲစဉ်တွေပြန်လာတော့မယ်ဆိုတော့နိုဝင်ဘာမှာနိုင်ငံတကာပွဲစဉ်တွေလာတဲ့အချိန် Premier League ပွဲစဉ်17မှာရောဒီတစ်ပတ်အတွင်းမှာထူးခြားခဲ့တဲ့ပွဲစဉ်တွေအများကြီးရှိတဲ့ထက်မှာတကယ်ကို Premier League ကစိတ်ဝင်စားစရာပွဲတွေတော်တော်လေးရှိတယ်။ဥ Super Sunday မှာဆိုရင် David Moyes ရဲ့အသင်းဟာလီဗာပူးရဲ့25ပွဲဆက်ပြိုင်ပွဲဆုံးမှာရှုံးပွဲမရှိစံချိန်တင်ထားတဲ့စံချိန်ကိုဖျက်လိုက်တယ်။လီဗာပူးအနေနဲ့ကလပ်စံချိန်အသစ်အပြည့်ဒီနေ့ပွဲအနည်းဆုံးတေးကြရင်တင်နိုင်မှာဖြစ်ပေမဲ့အဲ့ပွဲကိုရှုံးသွားတယ်။ဆိုတော့ဒီတစ်ပတ်အတွင်းမှာ Manchester United ကဒါဘီမှာ Manchester City ကိုရှုံးတယ်။ Tottenham နီးပြအသင်း Antonio Conte ကနိုင်ပွဲပျောက်ခဲ့ပြီးတော့ Mikel Arteta ရဲ့အသင်းကတော့နောက်ဆုံး10ပွဲမှာ6ပွဲနိုင်2ပွဲတည်နဲ့တော်တော်လေးကိုအခြေအနေကောင်းလာပြီးအဆင့်5အထိတက်လာတယ်။တခြားထဲမှာဆိုရင်တော့မနေ့က Chelsea အမှတ်လျော့သွားတာကိုလီဗာပူးလည်းမယူနိုင်သလိုအသင်းတော်တော်များများဒုက္ခရောက်တယ်ဆိုတော့ Premier League ကဆက်ပွဲရောက်တဲ့အခါမှာစိတ်ဝင်စားမှုအရှိန်အဝါအခုချိန်နေမြင့်တယ်ဆိုတော့နံပါတ်1 Manchester Derby ပွဲကဒီတစ်ပတ်အတွင်းမှာအကောင်းဆုံးပွဲဖြစ်ခဲ့တယ်စနေနေ့ရဲ့အစောဆုံးပွဲပေါ့အဲ့ပွဲမှာဆိုရင်ဒါကျွန်တော်နဲ့မြန်မာတငယ်ချင်းတယောက်ဆိုရင် Manchester Derby ပွဲကို Old Trafford မှာတွားကြည့်ကြတယ်ဒါသူတို့တော့တော်တော်လေးကန်ဆိုးသွားတယ်ကိုယ်တိုင်တွားကြည့်တဲ့ United ရဲ့ကွင်းမှာဒါ City ကိုရှုံးသွားတယ်ဒါပေမဲ့ဒီတစ်ပတ်အတွင်းမှာ City ဟာနိုင်ပွဲနဲ့အတူမှတ်တမ်းကောင်းတွေအများကြီးကိုယူသွားတယ်953ချိန် passing လုပ်တယ်ဒါကဘာနဲ့တော့တူလဲဆို City ဟာ2003-2004 ခုနှစ်က Opta Joe ဆိုတဲ့ Opta ကနေစပြီးတော့ဒီဘောလုံးလောကအတွင်းမှာရှိတဲ့အသုံးဝင်တဲ့ကိန်းဂဏန်းအချက်လက်တွေ statistic တွေကိုပြုစုပြောင်းထောင်ပေးတဲ့ website ဖြစ်တယ်။အဲဒီ website မှာစပြီးစင်းစလုပ်တဲ့2003-2004နောက်ပိုင်းမှာ Old Trafford ကွင်းကိုလာပြီးတော့ passing 953ချိန် pass လုပ်တဲ့ပထမဆုံးအသင်းဆိုတော့ Manchester City အတွက် record breaking ဒါအပြင် Manchester City ဟာအဲ့ဒီပွဲမှာနိုင်ခဲ့တဲ့အတွက် Old Trafford မှာစုစုပေါင်းဝေးကွင်း10ပွဲအထိနိုင်ခဲ့တယ်ဒါဟာ Manchester United အသင်းအတွက်အဆိုးဝါးဆုံးအခြေအနေမျိုးရှိတယ်ဒီနေရာမှာ Manchester City ဘက်မှာနိုင်ပွဲရအောင်အဓိကစွမ်းဆောင်ပြီးဂိုးသွင်းခဲ့တဲ့ Bernardo Silva ဆိုရင် United နဲ့ကစားတဲ့ Old Trafford 4ပွဲမှာသူ3ဂိုးထိသွင်းနိုင်ခဲ့တယ်သူ့အတွက်မှတ်တမ်းကောင်းရရှိခဲ့ပေမဲ့နီးပြ Ole Gunnar Solskjaer အတွက်ဒီနေ့ရာသီအတွင်းမှာ14ပွဲဆက် clean sheet မရဘဲနဲ့အခြေအနေအဆိုးဝါးဆုံးဖြစ်တယ်ဒါ Manchester United ကတမိုင်းမှာအဆိုးဝါးဆုံး clean sheet မရတာက22ပွဲတည်ရှိတယ်အဲ့ဒါက1959ခုနှစ်တုန်းကဒါပေမဲ့ social အသင်းကတော်တော်ကိုဆိုးဝါးသလို everybody ဆိုရင်ပထမပိုင်းအစောကြီးတည်းကပေးလိုက်ရတဲ့အုံကူဟာ Manchester Derby မှာပထမဆုံးပေးရတဲ့ Premier League အုံကူပဲဖြစ်တယ်ဆို United West အားလုံးက negative တွေဖြစ်သွားတဲ့အချိန်မှာ City ဘက်က credit ရပြီးတော့အများကြီး positive ဖြစ်သွားတယ်ဒီနေရာမှာ Chelsea ဆိုရင် Burnley နဲ့တေချသွားတဲ့ပွဲမှာသူတို့ရဲ့လူငယ်ကစားမ Reece James ပေါ်ဖန်တီးမှုအနေနဲ့လုပ်ခဲ့တယ် Reece James ကဒီနေ့ရာသီအတွင်းမှာရောဒါတစ်လျှောက်လုံးမှာ9ဂိုးမှာပါဝင်ပတ်သက်တယ်4ဂိုးသွင်းပြီးတော့3ဂိုးဖန်တီးပေးထားတယ်ဒါဟာတော်တော်ကိုကောင်းတဲ့ဖန်တမ်းမျိုးဖြစ်ပြီးတော့သူ့ထက်ပိုလုပ်နိုင်တာမိုဆာလက်ရဲ့Mikel Antonio ရဲ့ Jamie Vardy ရဲ့ဒါကပွဲအတွင်းမှာဖန်တီးမှုနဲ့ပါဝင်ပတ်သက်မှုပေါ့ဒါ Reece James က Newcastle နဲ့ပွဲမှာလည်းဂိုးသွင်းနိုင်သလိုဒီပွဲမှာလည်းဖန်တီးပေးနိုင်ခဲ့သလို Manchester City ဆိုရင်ဒါဟိုတနေ့ကဆိုရင် John Cancelo နှလုံးဖန်ပြီးတော့သူနောက်ဆုံး2ပွဲဆက်ကို9လုံးဖန်ပေးပြီးတော့တကယ့်ကိုကောင်းသွားတယ် Chelsea ကအဲ့ဒီ Burnley နဲ့ပွဲမှာ25ချိန်25shot လုပ်ခဲ့တယ်ဒါဟာ Premier League မှာ2015ခုနှစ်နောက်ပိုင်း Crystal Palace နဲ့သူတို့ကစားခဲ့ပြီးတော့မှအဲ့တုန်းက26ချိန်လုပ်ခဲ့ပြီးတော့မှ2ဂိုးတကူနဲ့ရှုံးသွားတဲ့နောက်ပိုင်းမှာအများဆုံးဖြစ်တယ်ဒါပေမဲ့ Chelsea လည်း Burnley ရဲ့နောက်ကျကိုနဲ့တီးကျသွားတယ် Chelsea အတွက်ဒါ Thomas Tuchel အတွက်တော်တော်ကိုစိတ်ပြတ်သွားတဲ့အချိန်မှာ Newcastle ကတော့ဒီနေ့ရာသီအသင်းမှာ Brighton နဲ့ပွဲမှာတကိုးစီတီးကြလို့ဒီနေ့ရာသီထိ17ပွဲပြီးချိန်ထိနိုင်ပွဲလုံးဝမရှိသေးတဲ့စံချိန်ဖြစ်မှတ်တမ်းတင်တယ်သူတို့ရဲ့နိုင်ပွဲနဲ့အတူနီးပြဒန်ဂျယ်ဖာကာကိုယာဒူးကထုတ်ပယ်လိုက်ပြီးတော့အပြောင်းလဲပေါ်အက်စတိုဗီလာဆိုရင်လေဒါနောက်ထပ်ရှုံးပွဲကြောင့်နီးပြဒေးစမစ်ကိုယာဒူးကထုတ်တယ်ဆိုတော့ယာဒူးကတော်တော်များများထုတ်လိုက်ကြတယ်စူပါဆန်ဒေးမှာဆိုရင်ကျွန်တော်တို့တခြားပွဲတွေအများကြီးရှိတယ်အထူးသဖြင့်ဒါအစိတ်ဝင်စားစရာအကောင်းဆုံးကဝက်ဆိုင်နဲ့လီဗာပူးရဲ့ပွဲပေါ်အဲ့ဒီထဲမှာပဲတပြိုင်နက်ကန်တဲ့ပွဲတွေမှာဒီအစောပိုင်းပွဲမှာ Leeds United ဆိုရင် Leicester City နဲ့တီးကြသွားတယ် Leicester City နဲ့ပွဲမှာဆိုရင် Leeds ရဲ့တောင်မန်ကစားမပြောမှာ Rafinha ကအဖွင့်ဂိုးကိုသွင်းတယ်Rafinha ဟာ Premier League မှာအဖွင့်ဂိုးကို4ပွဲဆက်ရှိပြီးအဖွင့်ဂိုးသွင်းနိုင်ခဲ့တယ်သူ့အနေနဲ့စံချိန်နဲ့ဆိုရင် Wilfried Zaha နဲ့စံချိန်အောင်တူခဲ့တယ်ဒါဟာ Rafinha အတွက်ဒီနေ့ရာသီအတွင်းမှာလည်း Leeds အတွက်5ဂိုးမြောက်သွင်းသလိုဒီနေ့ရာသီ Leeds United ရတဲ့သွင်းဂိုးတွေရဲ့45%ကိုရအောင်စွမ်းဆောင်ထားတယ်ဒါ Arsenal ပွဲကိုကြည့်ရင် Arsenal အသင်းက Watford နဲ့ဂိုးမရှိနဲ့နိုင်သွားတယ် Mikel Arteta အတွက်ပွဲ100မြောက်မှာသူနိုင်ပွဲအများကြီးရတဲ့ Arsene Wenger ရဲ့စံချိန်ကိုပါချိုးနိုင်ခဲ့တယ် Arteta အသ
သင်းကပွဲစဉ်3ပွဲပြီးမှာဇယားအောက်ဆုံးကနေမှာပွဲစဉ်7ပြီးမှာ10ပွဲအတွင်းမှာ6ပွဲနိုင်2ပွဲသီးနဲ့သူဟာအဆင့်5ထိတက်လာတယ်ဒါအာဆင်နယ်ဒါဝက်ဖို့ပွဲမှာအဘာမီယန်ရဲ့ပယ်နတီကိုကာကွယ်သွားနိုင်တဲ့ဂိုးသမားဘန်ဖော်စတာဆိုရင်တကယ်ကောင်းတဲ့ဂိုးသမားအဲ့ဒီပွဲမှာတိုင်းနိုင်စေသွားလို့ဒါအာဆင်နယ်အသင်းရဲ့ပယ်နတီကိုကာကွယ်တဲ့ဘန်ဖော်စတာဟာအသက်38နှစ်အရွယ်218နှစ်နဲ့အသက်အကြီးဆုံးပရီးမီယာလိပယ်နတီစေတဲ့သူဖြစ်မှတ်တမ်းတင်တယ်။ရင်တုန်းကသူတို့တင်ထားတာက2016ခုနှစ်တုန်းကရှေဂင်မန်ပေါ့။ဒါပေမဲ့ရှေဂင်မန်နောက်ပိုင်းမှာအသက်အကြီးဆုံးပယ်နတီစေသူဖြစ်ရှိတယ်။နောက်တစ်ခုကဖီယာအမရိအဘာမီယန်ကနောက်ဆုံးပယ်နတီပေါ့73ချိန်မှာ4လုံးထိ free ဖြစ်တယ်။ပြီးခဲ့တဲ့ဘက်တကြောကအမီမာတီနက်စ်ကိုလည်းသူပယ်နတီကန်နာစေဖြစ်သွားပြီးတော့မှဝီဘောင်ကနေပြန်သွင်းလို့အဘာမီယန်ရဲ့ပယ်နတီပိုးတော့မေကွန်ထုတ်စရာရှိတယ်။လာကစားကတော့သူ့အနေနဲ့ပယ်နတီတောက်လျှောက်ကိုဝင်အောင် 100% ရအောင်သွင်းထားနိုင်ခဲ့တယ်။တစ်ဖက်မှာတော့ဒါ Emery Smith လို့ဆိုရင် Arsenal ကလပ်အသင်းမှာနောက်ထပ်မှတ်တမ်းကောင်းရတယ်။ကလပ်အသင်းတပိုင်းတစ်လျှောက်မှာ22နှစ်နဲ့22နှစ်အောက်ကစားမအနေနဲ့ Premier League မှာ3ပွဲဆက်ဂိုးသွင်းနိုင်တဲ့သူဖြစ်မှတ်တမ်းဝင်တယ်။ရှင်တုန်းကသွင်းခဲ့တဲ့သူက Nicolas Anelka ရဲ့ Antonio Reyes ရဲ့ Cesc Fabregas ဖြစ်ပြီးတော့ Emery Smith က Arsenal ရဲ့တလုံးတည်းသောဂိုးကိုသွင်းတယ်။ Arteta အတွက်သူ့ရဲ့ Premier League ပွဲတရားမှာ54ပွဲနိုင်တယ်။သူ့ထက်ပိုကောင်းတာဆိုလို့ George Graham တယောက်ပဲရှိတယ်။အဲ့ဒါက56ပွဲ။ Arsene Wenger ထက်တောင်မှပိုနိုင်ပွဲရပြီးတော့ Arteta ကစွမ်းဆောင်မှုတစ်ခုပြခဲ့တယ်။ဒီပွဲနိုင်တဲ့ကြောင့် Arsenal ကရလက်ကောင်းပေမဲ့မြို့ကန်ပြိုင်ဘက် Tottenham Hotspurနီးပြသေးအန်တိုနီယိုကွန်တေကိုခံထားတဲ့အသင်းကတော့နှစ်ပွဲဆက်ပရီးမီယာလိမှာဂိုးပေါက်မတည့်ဘဲနဲ့ဆုံးသက်တယ်သူတို့အနေနဲ့အင်ကွင်းမှာမန်ချက်စတာယူနိုက်တက်ကိုဂိုးမသွင်းနိုင်ပဲ3ဂိုးပြတ်ရှုံးခဲ့တော့ကလည်းရှုံးတာကမရှိခဲ့သလိုဒါအဝေးကွင်းသွားကန်နဲ့အေဗာတန်နဲ့ပွဲမှာလည်းရှုံးတာကမရှိပဲဖြစ်ခဲ့တာဒါဟာ2003-2004ရာသီနောက်ပိုင်းမှာစပါအတွက်ဒါပထမဆုံးအချိန်ပဲဖြစ်တယ်ဒီခါဝက်ဆန်ဆိုရင်လီဗာပူးကိုလန်ဒန်စတေဒီယမ်မှာနောက်ဆုံး9ပွဲမှာတပွဲတည်ကြပြီး4ပွဲရှုံးထားတာ2015-16မှာဝက်ဆန်ကလီဗာပူးကိုကြော့နိုင်ပြီးနောက်ပိုင်းမှာလီဗာပူးလုံးဝမနိုင်ဘူးလီဗာပူးဆိုရင်25ပွဲဆက်ရှုံးပွဲမရှိစံချိန်ပြိုင်ပွဲဆိုမှတင်ထားတယ်ကလပ်ရဲ့စံချိန်က25ပွဲဆက်ဆိုတော့တူထားပေမဲ့26ပွဲထိရှုံးပွဲမရှိစံချိန်တင်ရမယ်အစားမထင်မပဲနဲ့လီဗာပူးကရှုံးသွားတယ်ဝက်ဆန်ရဲ့ဒေးဗစ်မွိုက်စ်အသင်းဟာသူ့အနေနဲ့လီဗာပူးကိုဒါအေဗာတန်နီးပြဘွားမှာတစ်ချိန်မှနိုင်ဘူးအဲ့2010တုန်းကဒါပထမဆုံးချိန်ဒါဝက်ဆန်အတွက်သူတို့နိုင်ပွဲရအောင်စွမ်းဆောင်ပေးခဲ့တယ်ဒါလက်ရှိနေထားရမီကေအန်တိုနီယိုတို့ဖာဘလိုဖိုနာတို့ရဟမ်မာတို့လူကစားမတွေနဲ့ဂျရဘိုတို့ရဲ့အသင်းကတော်တော်လေးစွမ်းဆောင်ရေးကောင်းခဲ့တယ်။ပို့ဆောင်ကိုဒါကိုသမိုင်းအမှားကြောင့်ရပေမဲ့ဝါဆန်ကဒီနေ့ပွဲမှာဆက်ပစ်နှလုံးရတယ်။ဒါဟာဒီနေ့ရာသီတွင်းမှာဒေးဗစ်မွိုက်စ်တို့ဆက်ပစ်တွေကနေဂိုးသွင်းနိုင်တဲ့အခြေအနေကြီးတော်တော်လေးရခဲ့တယ်။တပွဲထဲမှာပဲလီဗာပူးအနေနဲ့ဆက်ပစ်2ဂိုးပေးခဲ့ရသလိုဒါလီဗာပူးဟာဒီနေ့ရာသီတွင်းမှာတခြားပုံမှန်ဆက်ပစ်ဖရီကစ်မပါတာကနေပဲဂိုးလုံးဝမရသေးလို့ဝါဆန်ကိုသူတို့2ဂိုးပေးလိုက်ရတာကသူတို့ရဲ့အမှားနဲ့သူတို့ဆက်ပစ်ကနေပထမဆုံးချိန်2ဂိုးပေးရတယ်ဒါ Trent Alexander-Arnold ဆိုရင်လီဗာပူးအတွက်တလုံးသွင်းခဲ့တယ်အဲ့ဂိုးကသူစပြီးတော့လီဗာပူးမှာပါလာတဲ့အချိန်ကနေစပြီးတော့သူ့ရဲ့45ပွဲပရီးမီယာလိမှာပါဝင်ပတ်သက်မှုပေါ့45ဂိုးပရီးမီယာလိပါဝင်ပတ်သက်မှုမှာတကယ်ကိုကောင်းတယ် Trent အနေနဲ့45ဂိုးပါဝင်ပတ်သက်မှုမှာသူက9ဂိုးသွင်းပြီးတော့36ချိန်ဖန်တီးပေးတယ်ဒါဟာ Joyce အကောင်းဆုံးစံချိန်ဖြစ်တယ်အရင်ကကလပ်စံချိန်က John Arne Riesel ပေါ့ Riesel ကအဲ့တုန်းက22ဂိုးသွင်းပြီး24ဂိုးဖန်တီးပေးတယ် Trent ကတော့ကောင်းပြီးရင်ကောင်းတယ်ဒါပေမဲ့ဒီနေရာမှာပြောချင်တာကဂိုးသွင်းတဲ့ Pablo Fornal ဆိုရင်3ဂိုးစလုံးကိုလီဗာပူးနဲ့ပွဲမှာသူသွင်းယူခဲ့တာဖြစ်ပြီးတော့ခတ်ဇူးမာဆိုရင်သူ့ရဲ့သွင်းဂိုးဒီရဲ့90ရာခိုင်နှုန်းဟာခေါင်းတိုက်ဘိုးတွေကကြီးပဲသွင်းတယ်ခတ်ဇူးမာဆိုရင်ပရီးမီယာလိ10ဂိုးနဲ့အထက်သွင်းနိုင်တဲ့ကစားမတစ်ယောက်ဖြစ်လို့တောင်ကန်ဘိုးကကြီးပဲသူဟာ90ရာခိုင်နှုန်းကျော်ကိုခေါင်းတိုက်သွင်းခဲ့ပြီးတော့လီဗာပူးအနေနဲ့ဒီနေ့ရာသီပရီးမီယာလိတစ်ခုထဲမှာပဲ single ပရီးမီယာလိပွဲတစ်ပွဲထဲမှာဆပ်ဘစ်ကနေ2ဂိုးထိဂိုးပေးလိုက်ရတာကပထမဆုံးပဲဝါဆန်အတွက်တော့နီးပြဒေးဗစ်မွိုက်စ်အတွက်သူတို့အသင်းဘက်ကလုံးဝကိုမတန်းကောင်းရရှိလို့ကလပ်သင်းသမိုင်းတစ်လျှောက်မှာ17ပွဲပြီးမှအမှတ်အများဆုံးရတဲ့စံချိန်တင်နိုင်ခဲ့တဲ့ဒါကထူးခြားတဲ့ပွဲစဉ်တွေပေါ့လက်ရှိနေထားရမိုဆာလက်ကဂိုးများဆုံးသွင်းသူဖြစ်ပြီးတော့တစ်ဖက်မှာဂျေမီဗာဒီတို့ပါဆက်ရှိနေတယ်ချယ်ဆီကတော့3မှတ်ဖြတ်ထားတယ်မန်ချက်စတာစီးတီးနဲ့ဝက်ဆန်ကဒုတိယတတိယနဲ့ပြီးတော့မှလီဗာပူးကစတိုတာအာဆနယ်ကပြင်ဆင်မဖြစ်ပြီးတော့မန်ချက်စတာယူနိုက်တက်ကအဆင့်6မှာရှိပြီဒါကတော့စိတ်ဝင်စားစရာဒီဘက်ပရီးမီယာလိနဲ့ထူးခြားချက်တွေကြောင့်ဝင်တင်ဆက်ပြီးတော့အားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်